မင်္ဂလာပါခင်ဗျာအခုတက်ဆက်ပြီမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်လေးထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ ရဲ့အနှစ်တရားပေါ့အခုဆိုညဉ့်ညမ်းလည်းရပြီဆိုတော့ကျွန်တော်တို့ဒီ data ဖွင့်မျိုးကိုလေကျွန်တော်တို့ဒီ rollout လုပ်နိုင်ခဲ့ပါတယ်ကုတန်ရောင်းဝယ်ရေးမှလည်း rollout ဒါစီးပွားလုပ်ငန်းဖြစ်နေကုတန်ရောင်းဝယ်ရေးမှလည်း rollout ကုတန်ရောင်းဝယ်နိုင်ဒါမှလည်းကျွန်တော်နိုင်ငံတော်လည်းဝင်ဝင်တိုးလာတာရပါဒါညဉ့်ညမ်းရဲ့အနှစ်တရားတွေဖြစ်ပါဒါ rollout ရဲ့အနှစ်တရားတွေဖြစ်ပါအလူလိုက်ကိုဒါတိုင်းသားဘောင်းဆိုကထိတ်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 နဲ့လူလိုက်ကိုထိန်သိမ်းရမှာပေါ့ဥပမာဖြင့်ကျွန်တော်တို့ဒီခေတ်ဒီအချိန်မှာတော့အပိခရဆေးရဲတွေတော့တိုင်းသားဘောင်းဆိုပြန်လဲစုစည်းဆောင်ရွက်နေပဲဖြစ်တာအားကြောင့်မို့ဒီလူလိုက်ကိုပြန်လဲထိန်သိမ်းဖို့အတွက်တိုင်းသားဘောင်းဆိုကညင်ညင်ညွတ်ညွတ်နဲ့ကျွန်တော်တို့ကတော့ပါဝင်ပြီးတော့ထိန်သိမ်းဖို့တာဝန်ရှိတယ်အားကြောင့်မို့ကျွန်တော်တို့ကဒီလူလိုက်နေ့ကိုနှစ်စဉ်နဲ့တိုင်းကျင်းပပြီးတော့လူလိုက်ကိုထိန်သိမ်းနိုင်ဖို့အတွက်ကျွန်တော်ဝိုင်းဝန်းကူညီဆောင်ရွက်ခြင်းပဲဖြစ်ပါတယ်။နောက်တွေ့ခြင်းဆန္ဒလေးသူတော်စေချစ်ခြင်းမတွေ့တူညီဖေးမင်းနေ။အော်လွတ်လာရကြရတဲ့ကျွန်တော်တို့ KP နဲ့မှာအခုတော့ငြိမ်းချမ်းလေးရပြီ။အခုလွတ်လာရပြီ။အခုတော့လွတ်လာရဆိုတော့အရင်ဗကြော့အစံအတိုင်ငယ်လေးရခဲ့တာ။အခုလည်းငြိမ်းချမ်းလေး KP နဲ့မှာညညာလိုက်တဲ့ဒီလွတ်လာရတာရတိုင်းမှာကျွန်တော်เนี่ยဝန်တာပြင်းပြီးဖြစ်မိပါလွတ်လာတယ်ဆိုတာကတော့ဒီလိုလေဟိုအစပဲရှိတယ်ပေါ့တဖြည်းဖြည်းတော့ကျွန်တော်တို့ဒီဟိုအနေပေါ့ကျွန်တော်တို့လွတ်တော်အဖွဲ့အစည်းရဲ့နောက်အစိုးရအဖွဲ့အစည်းပေါ့နော်နိုင်ငံတော်အစိုးရရဲ့ပြည်내အစိုးရရဲ့ဒေသနာအစိုးရရဲ့တဖြည်းဖြည်းဥပဒေတွေပြန်ရေးဆွဲပြီးတော့နိုင်ငံတော်အတွက်ကိုကျွန်တော်တို့ကတော့ပြန်ပြီးတော့အခွင့်အရေးတန်းတူရရှိအောင်ပြန်လဲပြီးတော့ဥပဒေရေးဆွဲနေပြီဖြစ်ပါတယ်တဖြည်းဖြည်းတော့လွတ်လမလွတ်လသေးပေမဲ့လာမဲ့ဒီဒီမိုကရေစီမှာခေတ်မှာတော့နည်းနည်းလွတ်လမှုစလာပြီးတော့တဖြည်းဖြည်းအိုင်းပြည်ပြည်ပြောင်းလဲပြီးတော့လွတ်လလနဲ့ပြည်နယ်အဆင့်အဲဒီပြည်နယ်ရဲ့ဥပဒေရေးဆွဲမှာတော့ဒေသအဆင့်မှာတော့လူလလလလူခွေအပြေဝပြန်ရရှိဖို့အတွက်ကိုလည်းပဲဥပဒေရေးဆွဲဆောင်ရွက်နေပြီးဖြစ်ပါတယ်ဒီတော့မြေကြီးနာဘုဒ္ဓအိုးဝိုင်းပေါ်အဲ့ဒီမြေကြီးနာဘက်တိပေါ့လေမခင်တို့ရွှေဆက်တို့နော်အဲ့ဒီကျောင်းပေါင်းကျောင်းတို့အစားမဲ့ชมเปียเนาะเยจีน่าเนตเวิร์คပါပဲအဲ့ဒီလီစုမြင့်ရွယ်စုတွေသူကယောဂပြောက်တယ်ဆိုမှတာဝန်ယုံကြည်ချက်နဲ့လာရောက်ရေးချိုးကြတာသူတို့လာရောက်ရေးချိုးကြခြင်းကြောင့်လဲဥစဉ်တော့ဒီအများကြီးတန်ရဆောင်လေးတွေဆောက်ပြရနေမှာဒီလုံကဖြစ်ပေါ်လာတာသူတို့အများဆုံးလာတာပဲအခုဒီခရစ်စမတ်ပြီးတာနဲ့သူတို့လာကြတော့မယ်ခရစ်စမတ်တော့လွတ်လာရေးနေ့တော့နောက်စနေတနေ့ငွေရက်တော့အဲ့လိုရက်တွေမှာဒေတာကန်လည်းအလာများပါတယ်ညအခီးတဲ့အနေနဲ့ကတော့ဥစဉ်တော့လီစုပိတာအများဆုံးပါပဲဒီမှာဒီဥစဉ်တော့12လပိုင်း17လပိုင်း12လပိုင်း10လပိုင်း9လပိုင်းဒီ4လအတွင်းအများဆုံးပါပဲကျွန်တော်တို့ကမန္တလေးရလာတာဒီမှာယူရန်ဆိုလို့ကျွန်တော်ဒီမှာဘုံလုံးပျော်ပါကုန်သွားဒါကလေးလာရေးပေါ့ဗျာလေးလာရေးဆိုတော့တကယ်တမ်းသဘာဝရဲ့အလှတရားကိုကျွန်တော်ကလည်းစူးစားနေခြင်းလို့ကျွန်တော်ကလည်းလာကြတာဒါကဒီကြတော့နည်းနည်းဘုံလုံးပါလဲပါရပါတယ်ပါတော့ကျောင်းကြီးဒီနေ့မှာဆိုတော့အေးကြပါတယ်ကောင်းပါတယ်ကျော်လို့ရှင်လို့လည်းကောင်းတယ်ဘုံကျွန်တော်တို့ကချင်ပြည်နယ်မှာကတဘာဝနဲ့ဆွဲဆောင်နိုင်တဲ့တဘာဝခီးသွားနိုင်တဲ့ကျော်ချင်းစရာတွေရှိတဲ့နေရာတွေအများကြီးရှိတယ်ပေါ့အဲ့ဒီအများကြီးထဲမှာမှဒီရေဘူးစိတ်ဆန်းလေးဟာလည်းတစ်ခုအသာဘူးဖြစ်နေတာပေါ့ဝင်းကြီးမြို့နယ်အနေနဲ့ဆိုရင်အင်တော်ကြီးဖျားဟာလည်းနာမည်ကြီးပြီးတော့မှလူတွေလက်ပတ်သွားလာနိုင်သလိုအခုဒီရေဘူးဆန်းဟာလည်းကျမရေးအတွက်ကောကျမတို့ဒေသအတွက်ကောပါအထောက်အကူပြုနိုင်တဲ့နေရာတစ်ခုဖြစ်လို့
လက်ပတ်လာစေချင်ပါတယ်လို့ကျွန်မဖိတ်ခေါ်ချင်ပါတယ်လက်ရှိကရမ်းမီစီယုံနေနဲ့ကိုဒေတာတွင်ကအမျိုးသမီးတွေကိုလူမျိုးမျိုးသမီးတွေရဲ့အခက်ခဲလေးတွေကိုဒီလိုအမောင်လူတွင်ကအတန်းဆိုရဲပုံစံနဲ့စစ်တမ်းကောက်ယူပြီးတော့ပေါ်ပြနိုင်တာတော့များစွာကုန်ပြီအကြောင်းပြောဆိုပါတယ်။ဘာကြောင့်လို့လဲဆိုရင်ကျွန်တော်တို့ခေဆက်ဆက်အမျိုးသမီးတွေဖိနစ်ခံရမှုတွေအိမ်တွင်းကြံဖက်ခံရမှုတွေဆိုတာတော့ရှိခဲ့တယ်ဆိုပေမဲ့လည်းဒီလိုပွင့်လင်းလာတဲ့ကာလမှာစနစ်ကျနာတဲ့အထောက်အထားစနစ်ကျနာတဲ့စစ်တမ်းကောက်ယူမှုနဲ့ဒါပေါ်ပြနိုင်ခြင်းကလည်းကောင်းမွန်တဲ့အားဖြင့်မှုတစ်ခုပဲဖြစ်ပါတယ်ပေါ့မပြေစုံလေးဘူးလို့သူတို့ကိုယ်တိုင်လည်းပြောတယ်ဆိုပေမဲ့ဒါကလက်ရှိအနေအထားတရားရကတော့ကိုကားစရာစာအုပ်တော့အနေနဲ့ကတော့ဒါမှတ်တမ်းဝင်သွားမယ့်အနေအထားဖြစ်တယ်ပေါ့ဒီစာအုပ်ရဲ့ရလာဖြစ်မှာကျမတို့ပြန်ကြည့်မယ်ဆိုရင်အိမ်တွင်းအကြောင်းဖဲမှုကအမြင့်မားဆုံးလောက်ကျနေတယ်ပေါ့နော်ဆိုတော့အိမ်မှာရခိုင်နှုန်းကအိမ်မှာ60ကျော်ကျော်လောက်ကအိမ်တွင်းအကြောင်းဖဲမှုကရှိနေတဲ့အခါကျတော့ဒီအိမ်တွင်းအကြောင်းဖဲမှုရောကျနိုင်ဖို့လှုပ်ဆောင်ဖို့ကကျမတို့အနေနဲ့လည်းတော်တော်ကိုလိုအပ်နေတယ်အဲ့တော့ဒီအိမ်တွင်းအကြောင်းဖဲမှုဖြစ်ပွားနေတယ်ဆိုတဲ့နေရာမျိုးမှာကလည်းမတူညီ क्वे ပြတဲ့အကြောင်းအရာပေါ်မှာအခြေခံပြီးတော့ဖြစ်ပွားလာတယ်အဲ့ဒါကပါလဲဆိုရင်မူရီစေဝါဒီကြောင့်လည်းအိမ်တွင်းအကြောင်းဖဲမှုဖြစ်တာတွေရှိတယ်ဒေတာတစ်ခုတွင်စီမံဒေတာတစ်ခုတွင်မှာဝင်လာတဲ့ဒီဖွံ့ဖြိုးရေးလို့ခေါင်းစိတ်တပြီးတော့လာတဲ့လုပ်ငန်းစီမံကိန်းတွေကြောင့်လည်းပဲအိမ်တွင်းအကြံဖဲမှုဖြစ်ပေါ်လာတာကိုကျမတို့တွေ့ရတယ်။ဥပမာဆိုရင်ဒေတာတစ်ခုမှာပေါ့နော်ဒီလုပ်ငန်းစီမံကိန်းတွေဝင်လာတဲ့အခါမျိုးမှာဆိုရင်တော့ကျမတို့အနေနဲ့ဖြစ်ခိုင်းစေချင်တာကတော့အမျိုးသားအမျိုးသမီးအလောက်ကန်ရရှိဖို့ပါပဲညွှန်လင်းထားတာ။ဒါပေမဲ့တကယ်တကယ်မှာကျတော့အလောက်ကန်ရရှိဖို့နည်းနည်းတတပေါ့နော်သူတို့ရဲ့ပိုင်ဆိုင်မှုထိတဲ့လက်မြေတော်မှာဆုံချုံရတယ်ဆိုတဲ့အနေထားတစ်ခုကမိသားစုအတွင်းမှာလည်းစာဝတ်နေရေးအတွက်ပြည်လည်းမှုမရှိတာကလည်းပဲအိမ်တွင်းအကြံဖဲမှုကိုမြင့်မားစေပါတယ်ဒါလက်တော့ကော်ရီဒေါ်ရာကြီးကနေပြီးတော့ဥရင်းနဲ့ညီဆောင်ရွက်သွားဖို့ဆိုပြီးတော့လမ်းညွှန်လာတဲ့အတွက်ဒါကျွန်တော်တို့ကဒီနေရာမှာနှုတ်တက်တစ်ချိန်ထုတ်ပြီးဒါပထမချိန်နှုတ်တက်ထုတ်ပြီးဒုတိယချိန်နှုတ်တက်ထုတ်ပါတယ်သူတို့စောင့်ကြည့်တယ်ကျွန်တော်တို့ဒါကတော့ကျွန်တော်တို့ကတတိယချိန်နှုတ်တက်ထုတ်ခြင်းဖြစ်တယ်နောက်ဆုံးထုတ်တာပေါ့ဥပဒေမှာအတိုင်းပေါ့ဒါဒီနောက်ပိုင်းမှာတော့ဒါဒီတတိယချိန်နှုတ်တက်နောက်ဆုံးထုတ်ပြီးရင်တော့ကျွန်တော်တို့ကတရားရုံးမှာဥပဒေအရသူတို့ဒါတရားစွဲရည်ယူဖို့ဆောင်ရွက်သွားဖို့ရှိပါကျွန်တော်တို့လည်းတို့ဟိုဥရီနဲ့ဆောင်ရွက်မယ်ဆိုလဲကျွန်တော်လည်းဥရီရင်ဆိုင်ုံပဲရှိတာပေါ့ကျွန်တော်တို့မှလည်းထောက်ထားရရှိပြီးသားပဲလေကျွန်တော်တို့ဒီမှာရှိနေလူဟာကျူးကျော်ဆိုတာတကယ်ကျူးကျော်မှမဟုတ်တဲ့ဟာကြီးဟုတ်လားဒါနန်ခတ်တက်ကိုအကြောင်းပြုမှတင်းထားတဲ့မြေတွေဖြစ်တယ်ပြီးတော့ကျွန်တော်တို့ကျူးကျော်လို့တို့ညိုရအောင်ဒီမြေဟိုအစတည်းကနေမှဒီလိုအဆောက်အဦတွေမဆောက်ချင်မလုပ်ချင်တော့ဟာတို့ပြောတာဒီမြေကနန်ခတ်တက်ရဲ့မြေနဲ့မဆိုင်ဘူးခင်ဗျားတို့ဟာနဲ့ခင်ဗျားဟိုကြီးကျက်မှလုပ်ကြလို့လဲပြောတာပဲကျွန်တော်ကိုယ်တိုင်ရုံးမှတောင်းမိတာပဲတို့မှဟိုတို့ကလည်းအနေနဲ့ပြောလို့ပဲအခုမှလှုပ်ပြီးပါ냐လှုပ်ပြီးမှတို့အဆောက်အဦတွေစောက်တယ်တို့ဒီလိုအဆင်ဖြစ်လာမှတို့ကျူးကျော်ဆိုမှဒါကျွန်တော်တို့ကိုလာရင်မှတို့ဆစ်ဆွဲတယ်ဆိုတာဒါပြောမယ်ဆိုရင်တော့ဟိုတက်တက်ကိုအနိုင်ကျင့်တာပဲပြောရမှာပဲကျွန်တော်တို့ကတော့ဒါပဲဒါမြေလွတ်မြေအိုင်းဒါရှောက်ထားတဲ့လူတွေရှောက်ထားတယ်သူ့ရဲ့ procedure ရသူ့ရဲ့ process ပေါ့မြေလွတ်မြေအိုင်းဥပဒေရဆက်လက် accountable ဆောင်ရွက်ခြင်းဖြစ်တယ်တက်ဆိုင်ရာလူကြီးတွေကနေပြီးတော့ဒါဒီနေရာမှာစာမျက်နှာဆိုပြီးတော့ဒါကျွန်တော်တို့မြို့တက်ဒီရတိုးချက်ပလန်ပေါ့ဆောင်ရတဲ့အနေထားမှာပြပြနဲ့ဒီတက်မှာသူတို့ပိုင်းတယ်သူပိုင်းတယ်ငါပိုင်းတယ်အရမှာပေါ့အရရောင်းဝယ်စာချုပ်နဲ့ဝင်ရောက်ပြီးတော့နေထိုင်နေတာပေါ့နေထိုင်တဲ့ကာလအတွင်းမှာလည်းပဲတောက်လျှောက်ကျွန်တော်တို့အဖွဲ့အစည်းတွေကနေပြီးတော့ဒါမနေဖို့လဲဒါတားမြစ်ထားတဲ့စာတွေလည်းရှိပါတယ်ထောက်ထားကြီးလည်းရှိပါတယ်အပြင်ပေါင်း6000စိုက်ထားတယ်ဗျလမ်းကြီးတရက်စား ngàn စိုက်ထားတယ်ဗျနန်းခတ်တိရန်ကုန်မှာတွားနောက်ပိုင်းမှာသူတို့တွေကဒီဇော်ထွားနေပြီးမှဒီ data မှာရှိတဲ့ပြည်သူစစ်တွေကိုတွားမှခေါ်လိုက်လာချက်လာခဲချောက်ပြီးမှတို့လာဖြတ်သွားတာဗျဖြတ်သွားနောက်ပိုင်းမှာသူကစီကံပြတ်မြည်ပါဆိုပြီးမှသူကပြန်လှုပ်လိုက်ပြီးမှဒီမြေကိုသူကလမ်းနောက်တုတ်စိတ်ကိုပြန်လျှောက်ယူလိုက်တယ်ဇော်ထွန်းကလျှောက်တယ်93ရင်ကဒါပေမဲ့အောက်ချီယာဌာနဆိုင်တွေကဇော်ထွန်းကလျှောက်တာ93ရင်ကသူတို့ကနေမှအောက်ချီယာတဆင့်ပြန်ပြီးမှဟိုမစီမဆိုင်တဲ့လူတွေကိုအပိုင်းအစိတ်စိတ်ပြန်ပိုင်းမှသူတို့ကပြန်ပြီးမှဒီမြေကွက်တွေပြန်ဖော်ပြီးမှပြန်ရောင်းစားလိုက်အတွက်ကြောင့်သူတို့လည်းသူတို့မှလည်းဇော်ထွန်းနဲ့မှသူတို့ပြဿနာတက်နေကြတယ်
အဲ့ဒါတော့တော်တည်ထားပြီးသားအထောက်ထားအကုန်ရှိရတာအခုတက်ဆက်ခဲ့တာတော့ DVB ရုပ်မြင်သံကြားစီစဉ်နေတဲ့ကအိုင်းစစ်တီဇန်ဂျာနယ်လစ်ပြည်သူပြည်သားသတင်းသမားများစီစဉ်ဖြစ်ပါတယ်ဒီစီစဉ်အတွက်မိမိတို့ရက်ထက်သားမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဓာတ်ပုံဗီဒီယိုတွေကိုပြပို့နိုင်ပါတယ်ခင်ဗျကျွန်တော်တော့ဇော်မိုးပဲပါ